အားလုံးပဲမင်္ဂလာပါလို့ခရစ်တော်နာမ၌နှုတ်ဆက်ပါရယ်ကျွန်တော်တို့ဗျာဒိတ်ချမ်းလိလာခြင်းကိုကျွန်တော်တို့ဒီညမှာဆက်လက်၍လှုပ်ဆောင်သွားမှာဖြစ်တယ်ကျွန်တော်တို့ဒီတော်တွင်3-4ရက်ကျွန်တော်တို့ဒါမလို့နိုင်ခဲ့ပါဘူးကျွန်တော်တို့အလုပ်မအားတဲ့အကြောင်းမျိုးကြောင့်ပေါ့နော်ကျွန်တော်တို့နည်းငယ်ကျွန်တော်တို့ဒီလေဟာသွားတာဖြစ်ပါတယ်ကျွန်တော်တို့ဒီညမှာဆက်လက်ပြီးတော့မှကျွန်တော်တို့ဗျာဒိတ်ချမ်းကိုလေ့လာသွားမှာဖြစ်ပါတယ်ဆိုတော့လွန်ခဲ့တဲ့ချိန်မှာလို့ကျွန်တော်တို့ဗျာဒိတ်ချမ်းဟန်ကြီး30ကိုလေ့လာဖြစ်ပါတယ်အဲ့ဒီ30ထဲမှာကောင်းကင်အားကြီးသောခွန်အားကြီးသောကောင်းကင်တမန်နဲ့စာဆောင်ရဲ့အကြောင်းကျွန်တော်တို့လေ့လာခဲ့ရပါတယ်ဆိုတော့ကျွန်တော်တို့ဒီဗျာဒိတ်ချမ်းလေ့လာတဲ့အခါမှာကျွန်တော်တို့ဒီအခန်းကြီး30ကနေ73ကြားပေါ့နော်အခန်းကြီး30နဲ့73ကြားဒီရန်ကြီးကာလပထမပိုင်း3နှစ်ခွဲဒုတိယပိုင်း3နှစ်ခွဲဒီရန်ကြီးကာလအကူအပြောင်းဖြစ်ပါတယ်ဒီရန်ကြီးကာလကအကျဉ်းအားဖြင့်2ပိုင်းခွဲလို့ရပါတယ်ပထမ3နှစ်ခွဲနဲ့ဒုတိယ3နှစ်ခွဲစုစုပေါင်း9နှစ်ဒီဗျာဒိတ်ချမ်းခန်းကြီး30နဲ့73ကအဲ့ဒီကြားထဲမှာအကူပြောင်းကာလဖြစ်တယ်ဒီရန်ကြီးဗျာဒိတ်ချမ်းခန်းကြီး14ကြားရဲ့ဒီရန်ကြီးကာလရဲ့ဒုတိယ3နှစ်ခွဲစတင်မှာဖြစ်ပါတယ်အထူးသဖြင့်ဒီအခန်းကြီး7ကတော့ဒီရန်ကြီးကာလအလယ်မှာဖြစ်ပျက်တဲ့အရာတွေလို့ကျွန်တော်တို့ပြောလို့ရပါတယ်လို့ဒီညမှာကျွန်တော်တို့ဆက်လက်လေ့လာဖို့ကတော့ဗျာဒိတ်ချမ်းအခန်းကြီး7အငယ်1ကနေ14ထိဖြစ်ပါတယ်ဗျာဒိတ်ချမ်းအခန်းကြီး7အငယ်1ကနေ14ခေါင်းစဉ်အနေနဲ့တော့ဗိမာန်တော်တိုင်းထွာခြင်းနဲ့တက်တိခါနှစ်ပါးဆိုပြီးတော့မှခေါင်းစဉ်ပေးထားပါတယ်အောက်မှာတော့ကျွန်တော်တို့ခေါင်းစဉ်အသေးတစ်ခုထပ်ခွဲပါတယ်ပထမတော့ဗိမာန်တော်တိုင်းထွာခြင်းဖြစ်ပြီးတော့မှဒုတိယကတော့ဗိမာန်တော်တက်တိခါနှစ်ပါးတက်တိခါနှစ်ပါးအကြောင်းဖြစ်ပါတယ်ကျွန်တော်တို့ပထမခေါင်းစဉ်ငယ်ဖြစ်တဲ့ဗိမာန်တော်တိုင်းထွာခြင်းကိုကျွန်တော်တို့သွားရမှာဖြစ်တဲ့ဗျာဒိတ်ချမ်းခန်းကြီး7အငယ်1ကနေနှစ်ဒီကြားထဲပဲဖြစ်ပါတယ်ကျွန်တော်တို့ဗျာဒိတ်ချမ်းခန်းကြီး7အငယ်1ကနေနှစ်ကိုကျွန်တော်တို့တစ်ချက်ဖတ်ဖို့ဖြစ်ပါတယ်တဖန်လန်တန်နဲ့တူသောဂျူပင်တစ်လုံးကိုငါအားပေး၍ငါကိုပြောဆိုသည်ကထလော့ဘုရားခင်ဤဗိမာန်တော်နဲ့ရစ်ပလင်ကိုတိုင်းလော့ဗိမာန်တော်၌ကိုးကွယ်သောသူတို့ကိုလဲရည်တွက်လော့ဗိမာန်တော်တိုင်းကိုမတိုင်းနဲ့ပယ်ထားလော့တပါးမျိုးသားတို့၌အပ်ပေးပြီးသူတို့သည်တန်ရှင်းသောမြို့တော်ကိုလ40လပတ်လုံးနှင်းကြလိမ့်မည်တဲ့ဆိုတော့တဖန်နဲ့လန်ဒန်နဲ့သူတို့ဂျူပင်တလုံးကိုငါအားပေးတယ်အခန်းကြီး30ထဲမှာကျွန်တော်တို့တွေ့ရတဲ့အားကြီးခွန်အားကြီးတော့ကောင်းကင်တမန်ဖြစ်ပုံများပါတယ်ဆက်လက်ပြီးတော့မှယောဟန်ကိုဂျူပင်တလုံးကိုပေးတာဖြစ်တယ်ဂျူပင်ဆိုတာကတော့ယောရမြစ်နားမှာယောရမြစ်တစ်လျှောက်မှာပေါက်တဲ့ဒါပေါက်ပြီးတော့မှခိုင်မာတယ်ဖြောင်းတန်းရှိတယ်ပေ20လောက်မြင့်တဲ့အဲ့ဒီဂျူပင်တွေကအများအားဖြင့်ဒီပီဒန်အနေနဲ့အရင်ခေတ်ခါတွေမှာအသုံးပြုတယ်လို့ကျွန်တော်တို့သိရပါတယ်ဆိုတော့ဂျူပင်နဲ့ပီဒန်တိုင်းခိုင်းတယ်ဘာကိုတိုင်းခိုင်းလဲဆိုတော့ဗိမာန်တော်ကိုတိုင်းခိုင်းတာဖြစ်ပါတယ်တိုင်းတယ်ဆိုတဲ့အရာကိုကျွန်တော်တို့ကြည့်တဲ့အခါမှာတိုင်းတာတယ်ဆိုတာကဝိညာဉ်ရေးရာကိုပြောခြင်းဖြစ်တယ်ဝိညာဉ်ရေးရာအခြေအနေသို့မဟုတ်အနာဂတ်မှာဖြစ်ပျက်မဲ့အရာကိုကျူတင်နမိတ်ဖတ်ခြင်းဖြစ်ပါတယ်ဓမ္မဟောင်းမှာဆိုရင်ရေချီလာဟန်ကြီး40အငယ်1ကနေနှစ်မှာကောင်းကင်တမန်ကဗိမာန်တော်ညီကွက်ကိုတိုင်းနေတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့အဲ့ဒီမှာတွေ့ရတဲ့ဗိမာန်တော်ကတော့နှစ်တစ်ထောင်မှာခရစ်တော်နှစ်တစ်ထောင်အုပ်စိုးတဲ့အခါမှာတွေ့ရမယ်ဗိမာန်တော်ဖြစ်ပါတယ်အဲ့ဒါကိုဝိညာဉ်ထဲမှာကြိုတင်ပြီးတော့မှဒါတိုင်းနေတာကိုဝိညာဉ်ထဲမှာprophet ယေဂျီလာကဂျူမြင်ထားတာဖြစ်ပါတယ်တိုင်းတာတယ်ဆိုတာဘာလို့မပြည့်စည်အောင်ထိမ့်သိမ်းတဲ့တနည်းအားဖြင့်ကွယ်ကားတယ်ပေါ့နော်
အကျုံးဝင်စီတယ်ဆိုပြီးတော့မှအတိတ်ပဲကျွန်တော်တို့ကောက်ယူလို့ရပါတယ်ဟုတ်ပြီဘာကိုတိုင်းတာတာတော့ဗိမာန်တော်ကိုတိုင်းတာတယ်ဗိမာန်တော်ကိုတိုင်းတာဟုတ်ပြီဗိမာန်တော်ကိုတိုင်းတာတယ်ဆိုတဲ့အခါမှာတမန်တော်ကြီးရှင်ယောဟန်ခက်ကဒီပြတဲ့ချမ်းရေးသားတဲ့ခက်ကယူပါယုံမြင်တဲ့ခက်က AD 90ပတ်ဝန်းကျင်လို့ကျွန်တော်တို့သိရပါတယ်ဆိုတော့ဂျူရီရဲ့တမိုင်းကြည့်တဲ့အခါမှာဗိမာန်ကတခုလည်းမရှိပါဘူးဆိုတော့အတိတ်ကိုကြည့်မယ်ဆိုရင်သူတို့မှာပထမဗိမာန်ပထမဆုံးဗိမာန်ကရှလမုန်မင်းကြီးဆောက်ခဲ့တဲ့ဗိမာန်ဆိုတော့အဲ့ဒါက BC 1000ကနေ900 BC 1000ခန့်မှာဆောက်ပြီးတော့မှ986မှာဘာဘူးလုံကလာသိမ်းပါတယ်ဒီပိုက်တဲ့ခါမှာဘာဘူးလုံဒီဘုခရစ်ဇမင်းကြီးဖြစ်စည်းပါတယ်အဲ့ဒါကိုရှလမုန်ဗိမာန်လို့မဟုတ်ပထမဗိမာန်လို့ခေါ်ပါတယ်ရှလမုန်မင်းကြီးအဲ့ဒီ1000မှာဆောက် BC 1000မှာဆောက်ခဲ့တာကို BC 986မှာဘာဘူးလုံစစ်တပ်ကဖြစ်စည်းပါတယ်အဲ့ဒါကိုပထမဗိမာန်လို့ခေါ်ပါတယ်ယောဟန်မြင်တဲ့ဗိမာန်ကတော့ဒီဟာမဟုတ်ပါဘူးနောက်တစ်ခုဘာဘူးလုံကနေပြန်လည်လွတ်မြောက်ပြီးတော့မှပိရတိပါရှားဘုရင်ခေတ်မှာ BC 916ပြန်ဆောက်ပါတယ်ဘယ်သူတွေဥဆောင်လဲဆိုတော့ခေါင်းဆောင်အနေနဲ့ဇရုဘာဘီလပန့်ပိုးတဲ့လူကတော့ယောရှုယေဘရဟိယောရှုရဲ့ prophet အနေနဲ့ဇာခရီတို့ဟာဂိုင်တို့သူတို့ပန့်ပိုးပါတယ် BC 916မှာဒုတိယဗိမာန်တို့ဘုဇရုဘာဘီလဗိမာန်ပြန်လည်တည်ဆောက်ပါတယ်ဒီဗိမာန်တော်ကိုဒုတိယဗိမာန်လို့ခေါ်ပါတယ်ဒုတိယဂျူရီရဲ့ဗိမာန်ပြီးရင်ဟေရုမင်းကြီးခေတ်မှာတခင်ယေရှုခေတ်မှာတွေ့ရတဲ့ဗိမာန်ကလည်းတချို့အဲ့ဒါကိုတတိယဗိမာန်လို့ခေါ်ပါတယ်ဒါပေမဲ့ကျွန်တော်တို့များသောအားဖြင့်ဒီမှာတော့ဒုတိယဗိမာန်လို့ပဲခေါ်တယ်ဘာကြောင့်လဲဒီဗိမာန်ကဇရုဘာဘီလရဲ့ဗိမာန်ကိုဟေရုမင်းကြီးကဂျူရီရဲ့မျက်နှာရချင်တဲ့ခါကျတော့ဂျူရီမျက်နှာတာရအောင်ဆိုပြီးတော့မှဂျူရီရဲ့ထောက်ခံမှုရအောင်ဆိုပြီးတော့မှသူကပြန်လည်မွမ်းမံပြီးတော့မှချဲ့တာဖြစ်ပါတယ်အဲ့ဒါကြောင့်ဟေရုဗိမာန်နဲ့ဇရုဘာဘီလဗိမာန်ဟာကျွန်တော်တို့ဒါအမြင်မှာတော့တခုပဲဖြစ်တယ်အဲ့ဒါကိုဒုတိယဗိမာန်လို့ခေါ်တယ်တချို့သောသူတွေကြတော့ဟေရုဗိမာန်ကိုတတိယဗိမာန်လို့ခေါ်ပါကျွန်တော်တို့ဒီမှာပဲပေါင်းပါတယ်ဒါပေမဲ့ဒီဒုတိယဗိမာန်တော်ကဘယ်အချိန်မှာပြည့်စည်ခဲ့တယ်လဲဆိုရင်ကျွန်တော်တို့အဲဒီ90လောက်မှာအဲဒီ90မှာယောမစစ်တပ်ခေါင်းဆောင်တိုက်တက်ဦးဆောင်တဲ့ယောမစစ်သားတွေဝိုင်းရံပြီးတော့မှတိုက်ခိုက်တဲ့တိမ့်ပိုက်တဲ့ဂျေရုဆလင်မြို့ကိုဖျက်ဆီးတဲ့သခင်ယေရှု prophet ပြုတဲ့ဗိမာန်ဖြစ်ပါတယ်တပည့်တော်တွေကကြည်ပါဦးသခင်ဒီဗိမာန်ခါနာလိုက်တာပြောတဲ့ကောင်သခင်ယေရှုကြည်ပါမကြောက်ဘူးဟောဒီခင်ဗျားတို့ခါနာတယ်ပြောတဲ့ဒီကြောက်တွေဒီအုပ်ဒီဟာအုပ်တစ်လုံးပေါ်မှာတစ်လုံးထပ်ဆင့်၍မရှိတဲ့အချိန်ရောက်လာမယ်ဆိုတာကတော့AD 90မှာယောမစစ်သားတွေကဂျေရုဆလင်ကိုသိမ်းပိုက်ပြီးတော့မှဗိမာန်တော်ကိုဖျက်ဆီးတယ်အုပ်နိုင်ရန်မှာရှိတဲ့အုပ်တွေနဲ့ရွှေလောင်းထားတဲ့အရာတွေသူတို့ကခွာတယ်မီးရှို့ပြီးတော့မှအဲ့ဒါကြောင့်နော်အုပ်တွေတစ်ချက်ပေါ်မှာတစ်ချက်မစင်ရဘူးသူတို့ကအဲ့ဒီအုပ်ချက်တွေတော့ကြောက်တုံးဒီအုပ်ချက်တွေတော့မှသူတို့ကမီးရှို့ပြီးတော့မှရွှေကိုခွာတာဖြစ်တယ်ဒါဒုတိယဗိမာန်ဖြစ်တယ်ပြည့်စုံသွားပြီဒါလည်းပြီးသွားပြီအဲဒီ90မှာပြီးသွားတယ်အဲ့ဒီကနေစပြီးတော့ဂျူရီဟာနင်ထုတ်ချင်းခံရတဲ့ကမ္ဘာနိုင်ငံအရက်ရက်မှာဂျေရုဆလင်မြို့ထဲတော့ပြန်ဝင်ခွင့်မပေးဘူးယောမစစ်သားတွေကဆိုတော့အဲ့ဒီကနေတိုင်းနိုင်ငံအတီးတီးမှာကွဲလွန်ပြီးတော့မှရှိကြတာဖြစ်တယ်ဆိုတော့အခုဗျာဒိတ်ကျမ်းစတိထဲမှာယောဟန်မြင်တဲ့ဗိမာန်ယောဟန်ကိုတိုင်းခိုင်းတဲ့ဗိမာန်ဘယ်ဗိမာန်ဖြစ်မလဲမကြခင်မှာပြန်ဆောက်မဲ့တတိယဗိမာန်ကိုဆိုလိုခြင်းဖြစ်ပါတယ်ဒီဗိမာန်ကဘယ်ချိန်မှာဖြစ်မလဲဘယ်ချိန်မှာဖြစ်မလဲဆိုရင်ဘေးဒဏ်ကြီးကာလမှာကျွန်တော်တို့တွေ့ရမယ်ဗိမာန်ဖြစ်ပါတယ်တနည်းအားဖြင့် antichrist ဝင်လာမယ့်ဗိမာန်ဖြစ်ပါတယ်ဆိုတော့ဒီဗိမာန်ကိုတိုင်းခိုင်းတာဖြစ်ပါတယ်ဆိုတော့တ
Pianleti Salmi Bateman. No? Juria, Aqua Bateman Mashibu, Nayam Meshi, Nayama, Kwasutana Meshi. Bechiani Sa Romaturu, Dudia Bateman, social the rest with Eddie Conese. Eddie Conese, who, Benedito Shibile, Natona say, Betty, Jao Mule, Bateman, Mashibene, Tatia Bateman, Mashibene, to Nila Vera, Nepal, Natal Nipa Shibabi, Era Jao. Anyaji mo bimedi chima, Jew and Nenge. Say Artetane, Badaima, say Artetane, Juria. Atulapian, Orthodox Jews look correct, Lure, Jew of Yasu or Dichima, the Rossicu Lapid, the liberal Pide, Badai, the Usama Bibu, Kuwait, I mean, Nesu or Pientan, the Luria, Temple Institute, Temple Movement Subroma, Tatia, Bayman, South to the Wa, Saint Jara, Juza Jara, Chima. The two Riaro, look at the Pisile Sovi, Jiprohidile, Shivi, Salapimona, a pure Shibare, Lolo Semaro, Hungim Bonile, and Bayman or Southman Yakabenia Le, Muslim Ye, Do Up the Rock, Baliji, Duro to Tatia Shinzo, Muhammad Konkin Tedenia, Look Kanigare, Eddie Baliji, Shidenia La. The two. Pinyashini Jaro Edibali, Nyaupe Mashide, Miquipide, look your Shibare, Dagaro, no? Celebruma in Bauma Chide, but Majaki Matatia Big Man to the Sabroma Chide, Tatia Big Man, the Saudan and Bidanji, Galat, Hema, General, Tamaiga, Wunoma Chide, Sure Jam Chide. Obi, the Tatia Big Man, a Changu, Janza got Yoke, the big man of Chanza Rema Triare. Do you big man let Chanza Rema Triare? Just see that let Chanza Rema Triare. The Tatia big man never the Piroma, Chandro Bema Triare, so Tamahoma Suye, Daila, Dagati Chanema Chandro Triara Chip. Daila Hanji, go. Daila Hanji go again a set chop of Pamesu. 2 train, chow said knit, the Lum Bima, Corridori, a Kumia Bay, a take that chingo, Haya Limi, 2 Nama Lado, the king eat Ludo D, Mudo Gulgao, that Shia Tana Gulgao, Pit, Pew Pit Jolly mead. Chow said that the day Eddie Matan came out, couldn't the day. Kunatadine, Chow said that the day, Didware Kamare, Suzu Bon Chow say go. Corridolame, they can me, Didwayen, no man lame, the king Suraga, Antichrist Gojena, no man lame, being yet. Lumuri guard, no? Balum, Bayman of Gudroa, Future me, no man the king Iludo be, no? Antichrist. Luroga, big man logo, future me, Eddie Conesema, Yomaga, future Pivabi, no, DT. Do you have big man who Georgian have chit, no? Obi, celebrate my puppets again a second man. That the day will or future challenge me, Jiluamudo Artin, so show Jim chilling me, a so that I'll sit tight, champions. So that all sit that chin piece and yes, I go see and so be a chin me. That the day will look yado neck, bringing pui chin she to the rent the wet Jipus or chin second chin go pop yo, see me. That the day DT, Eddie Coneseti, corridor, that kind of cheap. Chow said good day at Didwabi, Conesenti would the name Lulu. Edit the name Conanilo Piare. Then edit the day a word mare, Jipus or Chini, Jacan made it, Bajone. Edit the name to the Conani Bira Jikalama, Antichrist Lame. But tomorrow, Lurine Perinian, Pueme, Ginchai Sacho Chome, the Bodu Sacho Chome, make the Hayani Pueme, Julu Urine. Let me only quit Lema, the word to a troop Piroma, this a pop Roma, Big man or ma,
ဂျူရီရဲ့ဗိမာန်တော်မှာရစ်ပူဇော်ခြင်းတွေရပ်ခိုင်းမယ်နောက်ပိုင်းမှာရုပ်တုကြီးယွန်ရှာပွဲရုပ်တုကိုတော့ဗိမာန်တော်မှာထားမယ်ဆိုတာအငယ်20ခွန်ဒိုင်လအခန်းကြီးကိုအငယ်20ခွန်မှာကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့ဒါကြောင့်အန်တီခရစ်မလာခင်ဒီဘေးရန်ကြီးကာလမှာတတိယဗိမာန်ဂျူရီကစောက်ကိုစောက်မှာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ဒိုင်လပြောတဲ့ဗိမာန်ဟာအန်တီခရစ်မှာဗိမာန်ဒီတတိယဗိမာန်ဖြစ်ပါတယ်ယောဟန်မြင်တဲ့ဗိမာန်လည်းဒီဟာကိုပြောချင်တာဖြစ်ပါတယ်ဟုတ်ပြီနောက်ထပ်ဒိုင်လအခန်းကြီး7အငယ်7မှာလည်းဒီတတိယဗိမာန်အကြောင်းကိုပြောထားပါတယ်ဟုတ်ပြီနေ့ရက်အစဉ်ပြုရသောဝတ်ကိုပယ်ရှင်း၍ဖြစ်စည်းတတ်သောယွန်ရှာဖွေအရာသည်ပေါ်လာပြီးမှအရက်1290ကြာလိမ့်မယ်တဲ့နော်အရက်1290ကြာလိမ့်မယ်တဲ့ဟုတ်ပြီဆိုတော့ဒီနေရာမှာဘာပြောလဲဆိုတော့ရစ်ပူဇော်ခြင်းတွေရပ်ခိုင်းမယ်တဲ့အန်တီခရစ်ကပြီးရင်နေ့1290ကြာမယ်တဲ့ယွန်ရှာဖွေရာနော်ဒီဗိမာန်တော်ကိုညစ်ပတ်စီမှာဖြစ်ညစ်ညမ်းစီမှာဖြစ်တယ်ဆိုတော့တကယ်တော့ဗေဒန်ကြီးကာလက1260တဝက်1260ဒီ30ပါ30ပူနေတာကဒီကြားကာလမှာဖြစ်ပြတဲ့အရာတွေနှစ်ပေါင်းရက်ပေါင်း30ကြာမှာဖြစ်ပါတယ်လို့အဲ့ဒါကိုပြောချင်တယ်ကျွန်တော်တို့ပြောချင်တဲ့ point ကဓမ္မဟောင်းကအထူးသဖြင့်ဒံယေလကတတိယဗိမာန်အကြောင်းကိုပြောထားတာအဲ့ဒီတတိယဗိမာန်နဲ့ဘယ်သူတွေဆိုင်လဲအန်တီခရစ်ဆိုင်တယ်ဗိဒန်ကြီးကာလဖြစ်တယ်ဓမ္မတိမှာလည်းဒီတတိယဗိမာန်အကြောင်းကိုကြိုပြောထားတာရှိပါတယ်အထူးသဖြင့်မှာ24အငယ်15နဲ့21မှာကျွန်တော်တို့တွေ့ရပါတယ်ဖြစ်စည်းတတ်သောယွန်ရှာဖွေရာသည်တန့်ရှင်းသောအယက်ဌာန၌စိုက်ဒီကိုတင်တို့မြင်လျင်တဲ့သခင်ယေရှုကိုယ်တိုင်က prophet ပြုထားပါတယ်ဖြစ်စည်းတတ်သောယွန်ရှာဖွေရာသည်တန့်ရှင်းရာဌာနဗိမာန်တော်မှာစိုက်ပြီးဆိုရင်တော့တဲ့အငယ်21မှာဗိဒန်ကြီးကာလနော်ကဘာဦးမှစ၍မဖြစ်ဘူးနောင်၌လည်းမဖြစ်လက်တတ်တော့ဗိဒန်ကြီးကာလကြီးတဲ့နော်ဆိုတော့နှစ်သက်တက်တလောနေဩဝါဒစာဆောင်ဒုတိယစာဆောင်အခန်းကြီးနဲ့အငယ်လေးမှာလည်းဘာကြောင့်ပြောထားလဲဆိုတော့အန်တီခရစ်ကြောင့်ပြောထားပါတယ်ကိုချီးမြှောက်သောအဖြစ်ဘုရားသခင်ဗိမာန်တော်၌ဘုရားသခင်ကဲ့သို့ထိုင်၍တဲ့ဗိဒန်ကြီးကာလမှာဒီခက်ခဲဆုံးကာလမှာအန်တီခရစ်ဟာဗိမာန်တော်ထဲမှာထိုင်မယ်ယွန်ရှာဖွေရာရုပ်တုကြီးဆိုင်မယ်ဆိုတဲ့ချက်တွေကိုကျွန်တော်တို့ရည်ထားတာဖြစ်ပါတယ်เนาะအဲ့ဒါကြောင့်ဒီဟာရှင်ယောဟန်တမန်တော်ယောဟန်တိုင်းတဲ့အရာကဗိမာန်တော်တတိယဗိမာန်တော်အကြောင်းဖြစ်ပါတယ်ဗိမာန်တော်လို့ပြောတဲ့အခါမှာ Greek စကားမှာစကားလုံးတစ်လုံးရှိပါတယ်ပထမကတော့ Heron ဖြစ်ပြီးတော့မှဒုတိယကတော့ Naos ဖြစ်ပါတယ် Heron ကြတော့ the whole temple area Heron လို့ပြောတဲ့အခါမှာဗိမာန်တော်ရဲ့မြေကွက်အားလုံးကိုဆိုလိုတာဖြစ်တယ်ဗိမာန်တော် area နော်ပတ်ဝန်းကျင်အားလုံးကိုဆိုလိုတာဖြစ်တယ်အပြင်ရောအတွင်းရောအားလုံးနေအောင်ဆိုတဲ့စကားလုံးကတော့ sanctuary holy place တန်ရှင်းရာဌာနအတွင်းတန်ရှင်းရာဌာနတန်ရှင်းဆုံးဌာနနဲ့ဆိုင်တဲ့အတွင်းပိုင်းဒါဗိမာန်ကိုပြောချင်တာဖြစ်တယ်ဒီနေရာမှာသုံးထားတဲ့စကားလုံးကတော့အတွင်းပိုင်းနဲ့တန်ရှင်းဆုံးတန်ရှင်းရာဌာနနဲ့ဆိုင်တဲ့ဗိမာန်တော်ဖြစ်တယ်ဆိုတော့အဲ့ဒီဘက်ကိုတိုင်းခိုင်းတယ်နော်ဘယ်ဟာတွေတိုင်းခိုင်းလဲဆိုတော့ကျွန်တော်တို့ဒါပြန်ကြည့်မယ်ဆိုရင်ရည်ချက်ခန်းကြီး7ဗိမာန်တော်နဲ့ရစ်ပလင်ကိုတိုင်းလောတဲ့အတွင်းတန်ရှင်းရာဌာနနဲ့ရစ်ပလင်ကိုတိုင်းပါတဲ့ဗိမာန်တော်ကိုဒါအဆင့်ဆင့်ခွဲခြားတာကိုတွေ့ရတယ်ဟုတ်ပြီပြီးရင်ကူးကွယ်သူတို့ကိုရည်တွက်ပါတဲ့ဗိမာန်တော်အတွင်းပိုင်းတန်ရှင်းရာဌာနနဲ့တန်ရှင်းဆုံးဌာနရောရစ်ပလင်ရောတိုင်းမှာကူးကွယ်သူတွေကိုလည်းရည်တွက်ပါတဲ့ဒါကဘာကိုပြောချင်တာလဲကူးကွယ်သူများဆိုတာကတော့ဒါစစ်မှန်သောကူးကွယ်သူများတစ္ဆာရှိသောအကြံအကျွန်းကျူးများ
ကိုဆိုလိုခြင်းဖြစ်ပါတယ်ယေရှုကိုလက်ခံယုံကြည်မဲ့ဂျိုးတွေကိုပြောချင်တာဖြစ်တယ်ဗိမာန်တော်ဟာဂျိုးတွေကိုကိုစားပြုပါတယ်အဲ့ဒါကြောင့်ဂျူးလူမျိုးတချို့တွေကကာကွယ်ခြင်းဘုရားသခင်ရဲ့အထူးရွေးကောက်ခြင်းကယ်တင်ခြင်းခံရမှာဖြစ်တယ်ဆိုတဲ့အကြောင်းဖြစ်တယ် anti-christ camp မှာပေါ့နော်ဟုတ်ပြီဗိမာန်တော်ကအတွင်းဘက်မှာတတ်ရှင်းဆုံးဌာနတတ်ရှင်းရဌာနပြီးရင်ရစ်ပလင်ရှိတဲ့နေရာကတော့ရစ်ပရောဟိတ်ရဲ့ court ရစ်ပရောဟိတ်ရဲ့နေရာအဲ့ဒါပြီးသွားရင်တော့အပြင်တိုင်းအပြင်မှာလည်းအခန်း၃ခန်းလောက်ရှိတယ်ဂျူးလူမျိုးဣသရေလလူမျိုးများရှိတဲ့နေရာအဲ့ဒီအခန်းကတစ်ခန်းအဲ့ဒီနေရာမှာယောက်ျားတွေတတ်တတ်မိန်းကလေးတွေတတ်တတ်ပြီးရင်အပြင်ခန်းကတစ်ခုရှိသေးတယ်လိလာသူများဘယ်သူဘယ်လူမျိုးမဆိုတိုင်းတစ်ပါးတွေပေါ့နော်ဒါတွားလို့ရတဲ့နေရာအဲ့ဒါတွေကအပြင်ခန်းဖြစ်ပါတယ်အခုပြောချင်တာအတွင်းခန်းတွေတန့်ရှင်းရဌာနတွေတိုင်းမှာနော်တိတက်ဖယ်ထားပါနော်အဲ့ဒါတွေဘုရားသခင်ကဒါကာကွယ်မယ်ဆိုတဲ့သဘောဖြစ်တယ်ဂျူးလူမျိုးတချို့ဟာဘုရားသခင်ဂျူးတင်ကာကွယ်ထားတယ်တဲ့ဟုတ်ပြီဒီမှာဗာပြောလေဗိမာန်တော်တိုင်းကိုမတိုင်းနဲ့ပယ်ထားလို့တပါးမျိုးသားတို့အပေးပြီသူတို့တွေတန့်ရှင်းသောမြို့တော်ကိုလ40လပတ်လုံးနင်းကြလိမ့်မည်တဲ့နင်းကြလိမ့်မည်တဲ့နော်ဒီနေရာမှာဗိမာန်တော်တိုင်းကိုမတိုင်းနဲ့ဆိုတဲ့အခါမှာအပြင်ဘက်ဗိမာန်တော်အပြင်ဘက်ကိုပြောချင်တာဖြစ်တယ်ဗိမာန်တော်အပြင်တိုင်းကိုမတိုင်းနဲ့တဲ့ခြံသားပါတဲ့လိပောက်သူ့ရဲ့မူရင်းစကားမှာခိကောက်လို့ဆိုပါတယ်ကန်ထုတ်ပါနော်ဂယုမဆိုင်နဲ့ကန်ထုတ်ပါဖယ်ထားပါဖယ်ထုတ်ပါဆိုတဲ့သဘောဖြစ်တယ်ဆိုလိုတာကဘာကြောင့်နော်ဒီနေရာကိုတိုင်းတစ်ပါးတွေပေးပြီးတိုင်းတစ်ပါးတွေလက်ထဲရောက်ပြီးတိုင်းတစ်ပါးတွေကနင်းချီမယ်ဆိုပြီးတော့မှနော်ရှင်ယောဟန်ကိုပြောထားတာဖြစ်တယ်ဆိုတော့ဂျေရုဆလင်မြို့ကိုတနည်းအားဖြင့်အန်တီခရစ်စစ်တပ်ကလာတိုက်မယ်တိုက်တဲ့အခါမှာမြို့တဝက်တိမ့်ပိုက်မယ်တိမ့်ပိုက်တဲ့အခါမှာတချို့ဂျူးတွေကအတက်ခံရမယ်ဇာခရီတို့ဘာလို့ထဲမှာဂျူး3ပုံ2ပုံအတက်ခံရမယ်လို့ဂျူးတင် prophet ပြုထားပါတယ်မြေလံကြီးကာလမှာ3ပုံ2ပုံကတော့လွတ်မြောက်မယ်နော်ဆိုပြီးတော့မှကျွန်တော်တို့သိရပါတယ်ဆိုတော့တိုင်းတစ်ပါးတွေလက်ထဲမှာရှိပြီးသူတို့ဒါ42လနင်းချီလိမ့်မယ်တဲ့နင်းချီလိမ့်မယ်သူတို့ဒီတန်ရှင်းသောမြို့တော်ကို42ပတ်နာလီ42ပတ်မဟုတ်ဘဲ42လဖြစ်ပါ42လပတ်လို့နင်းကြလိမ့်မယ်တဲ့ဟုတ်ပြီဒီ42လကိုကျွန်တော်တို့ကြည့်ရအောင်မိမတော်အပြင်ဘက်ကို42လ42လရစ်နဲ့ဆိုရင်1260နှစ်နဲ့ဆိုရင်3နှစ်ခွဲဒိုင်လထဲမှာတော့တကာလ2ကာလတကာလတစ်ဝက်ဆိုပြီးတော့မှပြောထားတာကိုကျွန်တော်တို့သိရပါတယ်ဆိုတော့အချုပ်နဲ့ပြောရမယ်ဆိုရင်အန်တီခရစ်ကလာတဲ့အခါမှာသူအန်တီခရစ်စစ်တပ်ကဂျေရုဆလင်မြို့တစ်ဝက်ကိုသိမ်းပိုက်မယ်ဂျူးလူမျိုးတော်တော်များများကဒီမိဒံကြီးကာလာထဲမှာတက်ခံရမယ်တိုးတော်များလည်းပဲတချို့တွေကိုဘုရားခင်ကကွယ်ကာထားတယ်တဘာဝလို့ဖယ်ထားတယ်ဆိုတာကျွန်တော်တို့ထိမ့်သိမ်းထားတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီဒီ42လကိုဗျာဒိတ်ချန်ခန်းကြီး7အငယ်1ဗျာဒိတ်73အငယ်5 42လလို့ပြောထားပါတယ်ဗျာဒိတ်ချန်73 16မှာတော့ရက်ပေါင်း1260လို့ပြောထားပါတယ်ဒိုင်လအခန်းကြီးကိုအငယ်20ခွန်မှာတော့3နှစ်ခွဲလို့ပြန်ပြောထားပါတယ်ပြင်ဒိုင်လအခန်းကြီးခွန်အငယ်25အခန်းကြီး7အငယ်ခွန်ဗျာဒိတ်အခန်းကြီး7အငယ်4မှာတကာလ2ကာလကာလတစ်ဝက်ဆိုပြီးတော့မှအနစ်ပြန်ကျမ်းစာကိုကျမ်းစာကပဲအနစ်ပြန်ထားတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်အန်တီခရစ်ကဂျေရုဆလင်ကိုသိမ်းပိုက်ပြီးတော့မှ
nhìn xem mẹ đi cả đốc hạ chi mà sống cả là cả mẹ cả là lấy số vì là chỉ cả là con này ye nằm sống đông đi quê yên này suy thao này à trong xe la này suy lý sẽ là prophetic sagane suy takala nakala kala tawe palung subroma đã thu web vô tha ra của chân được tuy ya bà đấy đóအဲ့ဒါတော့ဘီလန်ချီကာလရဲ့ဒုတိယပိုင်းတကယ်ပြင်းထန်ဆူရွားတဲ့ကာလကိုပြောချင်တာဖြစ်ပါတယ်ဟုတ်ပြီအခုကျွန်တော်တက်တီခန္ဓာဦးတက်တီခန္ဓာဘာအကြောင်းကျွန်တော်တွားရအောင်ဗျာဒိတ်ချန်ခန်းကြီး7အငယ်3ကနေကျွန်တော်တွားရမှာဖြစ်ပါတယ်ငါဤတက်တီခန္ဓာဘာကိုငါအခွင့်ပေးမည်သူတို့ဒီ shorty အဝတ်ကူဝက်လျက်အရက်1260ပတ်လုံး profit ပြုကြလိမ့်မယ်တဲ့အဲ့ဒီအချိန်မှာဒီဘိဒံကြီးကာလအလေလောက်ရောက်တဲ့အခါမှာဒီမှာဘာပြောလဲဆိုတော့ငါဤတက်တိခန္ဓာဘာကိုငါအခွင့်ပေးမယ်တဲ့တက်တိခန္ဓာဘာကိုဘုရားသခင်ကအခွင့်ပေးမှာဖြစ်တယ်သူတို့ရဲ့တက်တိခံရမယ့်ကာလသူတို့အမှုတော်ဆောင်ကာလကတော့ရစ်နေနဲ့1260ဖြစ်သောကြောင့်ဒါကျွန်တော်တို့ဒီလအနေနဲ့တွေ့တဲ့အခါမှာ42လဖြစ်ပါပဲနှစ်နဲ့ဆိုရင်3နှစ်ခွဲဆိုတော့သူတို့တက်တည်ခံရမယ့်အချိန်ကတော့ပထမဘေးဒဏ်ကြီးကာလ3နှစ်ခွဲမှာဒီတက်တည်ခံနှစ်ပါးကအမှုတော်ဆောင်မှာဖြစ်တယ်ဆိုတော့သူတို့အားဖြင့်ဂျိုးလိုမျိုး3,400,000ကယေရှုကိုလက်ခံမှာဖြစ်တယ်ဒီ3,400,000ဂျူးလိုမျိုးအားဖြင့် gentle တိုင်းတစ်ပါးတွေမြောက်များစွာကဒီကာလပထမ3နှစ်ခွဲမှာယေရှုကိုလိုမြောက်များစွာကယုံကြည်မှာဖြစ်တယ်တုတ်တော်ညာလည်းပဲယေရှုကိုယုံကြည်တယ်ဆိုရင်ပန်းလေးစစ်စစ်အတက်ခံရမှာဖြစ်တယ်ဒါဗေဒံကြီးကာလရဲ့ပထမပိုင်းဗေဒံကြီးကာလရဲ့ဒုတိယပိုင်းမှာကြတော့3နှစ်ခွဲမှာကြတော့ယေရှုကိုပထမကြတော့ယေရှုကိုယုံခြင်းအားဖြင့်ညင်ပန်းလေးစစ်တက်ပြတ်ခံရမယ်ဒုတိယကြတော့ရွေးချယ်စင်တလားပဲရှိတယ်ရုပ်ထုကိုကိုးကွယ်မလားအန်တီခရစ်ရုပ်ထုကို6-3လုံးတစ်စိတ်တတ်မလားမတတ်ဘူးလားဒါမတတ်ဘူးဆိုရင်ချက်ချင်းပဲတရားစီရင်ခြင်းခံရမှာဖြစ်တယ်ဆိုတဲ့အကြောင်းဆိုတော့ပထမ3နှစ်ခွဲမှာဒီတက်တေခန္ဓာဘာကအမှုတော်ဆောင်မှာဖြစ်တယ်နော်သူတို့ကဘာဝတ်လဲဆို shorty အဝတ်ဝတ်ထားတယ်လို့ပြောထားပါတယ် shorty အဝတ်ဆိုတာကျွန်တော်တို့ငိုကြွေးမြည်တမ်းခြင်းနဲ့ဆိုင်တယ်ငိုကြွေးမြည်တမ်းချိန်မှာဝတ်တဲ့ဒါအဝတ်ဖြစ်တယ်ငိုကြွေးမြည်တမ်းသောသူများဝတ်ထားတဲ့အဝတ်ဖြစ်တယ်ဥပမာကဘာဦးကျန်34အငယ်30ခုအငယ်34ဆိုရင်ဒါဝိဒ်ကသူ့ယောသတ်သားသူ့ရဲ့သားယောသတ်တည်တဲ့အကြောင်းကိုကြားတဲ့အခါမှာနော် shorty ဝတ်ကိုပြီးတော့မှငိုကြွေးမြည်တမ်းတဲ့ဆင်းရဲဒုက္ခရောက်တဲ့အချိန်မှာဆင်းရဲဒုက္ခရောက်တဲ့သူတွေကဝတ်တဲ့အဝတ်ဖြစ်တယ်ဒါဝိဒ်မင်းကြီးကဘတ်ရှေဘာနဲ့ရတဲ့သူ့သားနော်နေမကောင်းဖြစ်တဲ့အခါမှာ shorty အဝတ်ပြီးတော့မှဆင်းရဲဒုက္ခသူရောက်တယ်ဆိုတဲ့အကြောင်းကိုဖော်ပြတယ်ပြင်ပြတဲ့ကျမ်းခန်းကြီး6ငယ်7မှာလည်းနေကအဝတ်ကျမ်းဝတ်တယ်လို့ပေါ့နော် shorty အဝတ်ထားတကယ်လို့ဆိုပြီးတော့မှဘေးဒဏ်ကြီးကာလရဲ့ဆင်းရဲဒုက္ခကို shorty အဝတ်နဲ့ခိုင်းနိုင်တာတယ်နောက်တစ်ခုတော့နောင်တရတဲ့အချိန်မှာတို့မနောင်တရတော့သူများက shorty အဝတ်ကိုဝတ်ထားတာဖြစ်တယ်သုံးဓမ္မရာဇဝင်20 30နှစ်မှာတကောင်ယောနအခန်းကြီး3ငယ်5 6ရှင်မတက်ခန်းကြီး7အငယ်21ဒီမှာနောင်တရတဲ့အချိန်မှာတို့နောင်တရတော့သူများက shorty အဝတ်ကိုဝတ်တာဖြစ်တယ်အဲ့ဒါကြောင့်ဒီတက်တိခါနှစ်ပါးရဲ့အဓိကအမှုတော်လုပ်ငန်းဟာနောင်တတရားဂျူးလူမျိုးများနောင်တရပြီးတော့မှမရှိယကိုလက်ခံမှုလုပ်ငန်းသူတို့ကအမှုတော်ဆောင်မှာတက်တိခါမှာဖြစ်ပါတယ်ဟုတ်ပြီသူတို့အကြောင်းကိုကျွန်တော်တို့ဒီမှာတွေ့ရတဲ့အခါဘာချက်တွေကျွန်တော်တို့ဘာချက်လက်တွေတွေ့ရလဲဆိုတော့အငယ်လေးမှာထိုသူတို့ဒီကမြည်ကြီးအရှင်ဤရှိတော်၌စိုက်ထားသောတန်လွင်နှပင်နဲ့မီးခွက်နှလုံးဖြစ်တဲ့အငယ်လေးမှာဆိုတော့ဖျားရှိမှာစိုက်ထားတဲ့တန်လွင်အပင်နှပင်နဲ့မီးခွက်နှလုံးနဲ့တူတယ်ဒီအကြောင်းကိုဓမ္မဟောင်းမှာပြန်ရှာတဲ့အခါမှာဇခရိခန်းကြီးလေးအငယ်1ကနေ6မှာတွေ့ရပါတယ်ဇခရိရဲ့ယူပါယုံပြတဲ့ယူပါယုံမှာ
တန်လွင်ပင်နှစ်ပင်တွေ့ရတယ်ပြီးရင်မီးခွက်မီးတိုင်တစ်တိုင်တွေ့ရတယ်ဒီຢာတွေကဘယ်သူကိုပုံဆောင်လဲဆိုတော့ဗိမာန်တော်ပြန်လဲတိဆောက်ခြင်းမှာပြုပြင်ပြောင်းလဲခြင်းမှာဥဆောင်တဲ့ဇရုဘာဘီလနဲ့ယောရှုယေဘရဟိယောရှုကိုကိုစားပြုတယ်တဲ့သူတို့နှစ်ယောက်ဟာဒီလုပ်ငန်းလုပ်ဖို့အတွက်ဘုရားသခင်ရဲ့တန်ရှင်တော်ဝိညာဉ်တော်ဗိတ်သိက်ခြင်းခံရသောသူများဖြစ်တယ်လို့ဇခရိအနာဂတ်ကျမ်းထဲမှာကျွန်တော်တို့သိရပါတယ်။ဘာကြောင့်တန်လွန်လဲဘာကြောင့်မိတိုင်လဲမိတိုင်ဆိုတာကလင်းမှုဖြစ်တယ်မိခွက်ဆိုတာကတက်တိခံမှုဖြစ်တယ်အဲ့လိုတက်တိခံနိုင်မှုရန်စီလို့တယ်တန်လွန်စီကိုတန်လွန်ပင်ကထုတ်ပေးတာဖြစ်တယ်တန်လွန်စီဟာမိတိုင်မိခွက်အတွက်လောင်စာဖြစ်တယ်အဲ့ဒါကြောင့်အမှုတော်လုပ်ငန်းနော် profit လုပ်ငန်းတက်တိခံလုပ်ငန်းလုပ်နိုင်မှုရန်အဓိကလောင်စာခွန်အားကတော့တန်ရှင်တော်ဝိညာဉ်တော်ဗိတ်တိတ်တကူဖြစ်ပါတယ်အဲ့ဒါကြောင့်ဒီဘိနာကြီးကာလမှာတက်တိခံမဲ့တက်တိခံတပါလေပဲဓမ္မဟောင်းမှာကဲ့သို့တန်ရှင်တော်ဝိညာဉ်တော်ရဲ့ဗိတ်တိတ်တကူခံရတဲ့ prophet အမှုတော်ဆောင်ခြင်းနောင်တတရားကိုဟောတဲ့တက်တိခံတပါဖြစ်မယ်လို့ကျွန်တော်တို့သိရပါတယ်တန်ရှင်တော်ဝိညာဉ်တော်ဓမ္မဟောင်းပုံစံဓမ္မဟောင်းခက်က prophet ပုံစံတက်တိခံမဲ့ဝိညာဉ်တော်ကိုနဲ့တက်တိခံမဲ့တက်တိခံတပါဖြစ်ကြောင်းကျွန်တော်တို့ဒါသိရပါတယ်ဟုတ်ပြီဒါဆိုရင်ဒီတက်တက်ခံတပါးကဘယ်လိုဖြစ်မလဲဆိုတဲ့မိခွန်းဖြစ်ပါတယ်နော်ဆိုတော့ဒီတက်တက်ခံတပါးကဘယ်လိုဖြစ်မလဲအငယ်9ကိုကျွန်တော်ဖတ်ရအောင်တဆုံတယောက်သောသူတွေသူတို့ကိုညင်းဆဲခြင်းကအလိုရှိလျင်သူတို့ဒီခတွင်းတဲကမြေထွက်၍ရန်သူတို့ကိုညှိုတက်၏တဆုံတယောက်သောသူသည်ထိုသူတို့ကိုညင်းဆဲခြင်းကအလိုရှိလျင်ထိုတို့အတေတက်ခြင်းကိုခံရမည်ထိုသူတို့သည် prophet ပြုသောနေ့ရက်ကာလ၌မိုးမရွာစေခြင်းကမိုးကောင်းကင်ကိုပိတ်ရသောအခွင့်မြေကြီးတွင်းရည်ကိုအသွေးဖြစ်စေရသောအခွင့်မိမိတို့အလိုရှိသမျှသောအခါ၌ဘီအမျိုးမျိုးဖြင့်မြေကြီးကိုဒဏ်ခတ်ရသောအခွင့်ရကြ၏အမတန်မှတကူကြီးတဲ့ ဓမ္မအောင် prophet ဒီတိုင်းပဲနော်သူတို့ကိုနောက်ရှက်တဲ့သူတွေသူတို့ကတွင်းထဲကနေပစက်တရားတွေမီးနဲ့လောင်ကျွမ်းစီနိုင်တယ်အချိန်မရွေးတတ်နိုင်တယ်ကောင်းကင်ကနေနော်မြေကြအောင်လုပ်နိုင်တယ်မိုးမရွာအောင်မိုးခေါအောင်ကောင်းကင်ပိတ်နိုင်တယ်စသဖြင့်ပြီးရင်ကပ်ဘေးအမျိုးမျိုးနဲ့လူတွေကိုဒုက္ခပေးနိုင်တယ်ဆိုတဲ့ဟာကတော့သူတို့ရဲ့အမှုတော်မြတ်မှာသူတို့ရဲ့လက္ခဏာတွေဖြစ်ပါတယ်တကူလက္ခဏာတွေဖြစ်ပါတယ်ဒီ prophet ဒီတတိခန္ဓာဘာဘယ်လိုဖြစ်မလဲထင်မြင်ယူဆချက်မျိုးမျိုးရှိပါတယ်ပထမကတော့ဓမ္မဟောင်း prophet များကဲ့သို့ဓမ္မဟောင်းထဲက prophet နှစ်ပါးကဲ့သို့ဗိတ်သိက်ရှိတော်သူနော်ဓမ္မဟောင်းမှာရှိတဲ့လူကမပြောဘူးဓမ္မဟောင်းမှာရှိတဲ့ prophet ဒီနှစ်ပါးလူပဲသူတို့ရဲ့ဝိညာဉ်သူတို့ဗိတ်သိက်ရှိမဲ့သူနှစ်ယောက်ဖြစ်မယ်လို့အချမ်းအဖြစ်ခန့်မှန်းကြပါတယ်အထူးသဖြင့်ဘယ်သူပုံစံလဲဆိုတော့အေလိယပုံစံပေါ့နော်။ဘာကြောင့်လဲဆိုတော့ယောဟန်နဲ့ချင်းဆရာယောဟန်လာတဲ့အခါမှာခင်ဗျားတို့လည်းအေလိယလားလို့ပြောတဲ့အခါမှာသူကမဟုတ်ဘူးလို့ပြောပါတယ်။ဒါပေမဲ့တစ်ဖက်မှာတခင်ယေရှုကလည်းအေလိယလို့ပြောပါတယ်။အမှန်တော့နှစ်ချင်းဆရာယောဟန်ဟာတကယ်အေလိယမဟုတ်ဘဲနဲ့အေလိယရဲ့ဝိညာဉ်အေလိယရဲ့ဗိတ်တိတ်နဲ့လာတယ်လို့ကျွန်တော်တို့သိရတယ်။အဲ့ဒါကြောင့်ဒီနေရာမှာဒီနှစ်ပါးဘယ်သူဖြစ်တယ်လို့ကျမ်းစာကမပြောထားပါဘူး။အဲ့ဒါကြောင့်ဘယ်သူဖြစ်တယ်လို့ဆိုတာကျွန်တော်တို့ပြောလို့မရဘူးဒါပေမဲ့ဓမ္မဟောင်း prophet ဗိတ်တိတ် prophet များကဲ့သို့သူတို့ရဲ့ဗိတ်တိတ်ပုံစံနဲ့လာမယ်နော်ဒီနှစ်ပါးကဒီလိုပုံစံဖြစ်မယ်လို့ပဲပထမအချက်ကတော့ခံမှန်းပါတယ်ဒုတိယအချက်ကတော့ဗာလဲဆိုတော့ဟုတ်ပြီဂျူရီရဲ့ခံယူချက်မှာလဲဘာရှိလဲဆိုတော့မရှိယမကြွလာခင်မှာအေလိယလာမယ်ဆိုတဲ့ prophet ပြုချက်ရှိပါတယ်ဆိုတော့မာလခိထဲမှာပေါ့နော်အဲ့ဒါကြောင့်ဂျူရီဟာပတ္တခါပွဲကြရင်တဲ့ပတ္တခါပွဲညတ်စာစားတဲ့ခါကြရင်တဲ့စပြည့်ရခွက်၅ခွက်တဲကတစ်ခွက်ကိုတကားနာမှာအမြဲတမ်းထားပေးတယ်တဲ့အေလိယတွဲဆိုပြီးတော့မှစပြည့်ရတစ်ခွက်ထားပေးတယ်
ပြီးရင်ထိုင်ခုံလွတ်တလုံးထားထားပြီးတယ်လို့ကျွန်တော်တို့သူတို့ရဲ့အစဉ်လာသိရတယ်။ဘာကြောင့်လဲဆိုအေလိယလာအောင်ပဲအေလိယပြန်လာမယ်။တချို့ကတော့တကယ်အေလိယမဟုတ်ဘူးတဲ့အေလိယရဲ့ဗိတ်တိတ်နဲ့လာမယ်ယောဟန်ကဲတို့ဆိုပြီးတော့မှခံယူထားတဲ့လူလည်းရှိပါတယ်။ဒုတိယထင်မြင်ချက်ကတော့အဲ့ဒီနော်တက်တိခဏဘားထဲမှာတဘာကအေလိယဖြစ်ပြီးတော့မှတဘာကအဲနိုဖြစ်မယ်တဲ့။ဘာကြောင့်လဲဆိုတော့အဲနိုလည်းမတည်ဘူးအရှင်လက်လက်ကောင်းကင်တက်တယ်အေလိယလည်းမတည်ဘူးအရှင်လက်လက်ကောင်းကင်တက်တယ်ဆိုတော့တေချင်းတရားကိုသူတို့မမြင်ဆိုင်ရဘူးဆိုတော့ဟေဘိယခန်းကြီးကိုအငယ်20ခုမှာလဲလူဟာတခါတည်ရမယ်လို့ပြောတဲ့တွေ့သူတို့နှစ်ယောက်ဟာတေချင်းတရားကိုရင်ဆိုင်မှုပြန်လာမယ်လို့တချို့ကခံယူပါတယ်အဲနော့နှစ်ယောက်စလုံးချီဆောင်ခြင်းခံတယ်ပြီးရင်အဲနော့ခါရီလွမ်းမှုချင်းမတိုင်ခင်မှာတရားစီရင်ခြင်းနဲ့ပတ်သက်တဲ့သူကတရားဟောတယ်တဲ့ prophet of judgment တရားစီရင်ခြင်း prophet တစ်ပါးဖြစ်တယ်အခုလည်းပဲဘုရားသခင်တရားမစီရင်ခင်မှာအနော့ကဒီတရားပဲဟောမယ်လို့ခံယူတဲ့လူရှိပါတယ်ခုနကမတေရတော့ကြောင့်တည်ဖို့ပြန်လာမယ်ဆိုတဲ့အားကတော့အားနည်းချက်ရှိပါတယ်ဘာကြောင့်လဲခြေဆောင်ခြင်းမှာအသင်းတော်ယုံကြည်သူများလည်းပဲမတည်ပဲနဲ့အရှင်လက်လက်ပုံတံပြောင်းပြီးတော့မှခြေဆောင်ခြင်းခံရမှာဖြစ်တယ်လူမိုင်းရင်လုံးဝတစ်ခါတည်ရမယ်ဆိုတဲ့ပုံတည်နေလည်းမဟုတ်ပါဘူးခြေဆောင်ခြင်းမှာယုံကြည်သူများလည်းမတည်ပဲနဲ့ဒါပုံတံပြောင်းသွားတာကိုလည်းကျွန်တော်တို့ကျမ်းစာထဲမှာတွေ့ရပါတယ်အဲဒါကြောင့်နော်ဒုတိယချက်ကတော့အဲနိုနဲ့အေလိယနဲ့အဲနော့ဆိုတဲ့ချက်ဖြစ်ပါတယ်တတိယကတော့ဒါတော်တော်များများယုံကြည်တဲ့အချက်ဖြစ်ပါတယ်တတိယကတော့ဘယ်သူလဲတယောက်ကတော့တေချာတယ်အေလိယတယောက်ကတော့မောရှေဖြစ်တယ်လို့ပြောကြတယ်ဘာကြောင့်လဲဆိုတော့ဘာကြောင့်အေလိယနဲ့မောရှေနဲ့အေလိယဖြစ်နိုင်တယ်လဲနံပါတ်1သူတို့ရဲ့အတိတ် ministry အမှုတော်လုပ်ငန်းကိုကြည့်မယ်ပြီးရင်ဂျူတင် prophet ပြုခြင်းပြီးရင်ဂျူတင်ထင်ရှားခြင်းနမိတ်အရေးကြီးပြီးရင်သူတို့နှစ်ယောက်ရဲ့လှုပ်ဝက်တဲ့နှစ်နဲတဲ့နေ့ဘဝနေ့ကိုဘဝဆုံးသက်ခြင်းပြီးရင်ပြည့်ညက်တဲ့ prophet ချမ်းများဒီအချက်တွေကြည့်တဲ့အခါမှာမောရှေနဲ့အေလိယဖြစ်ဖို့များတယ်လို့တော်တော်များများခံယူတာဖြစ်တယ်။ဘာကြောင့်လဲသူတို့ရဲ့အတိတ် ministry ကိုကြည့်ရအောင်မောရှေနဲ့အေလိယရဲ့ ministry ခရွင်းတဲကမီးတဲ့မိုးမြူရာစီချင်းကမိုးကောင်းကင်ကိုပိတ်ရတော့ခွင့်မြစ်ရည်တွင်းရည်သွေးဖြစ်စေဘေးအမျိုးမျိုးနဲ့မြေကြီးသားတို့ကိုတန်ခတ်မယ်ဆိုတဲ့တက်တေခန္ဓာဘာရဲ့အချက်နဲ့တူမောရှေနဲ့အေလိယရဲ့ ministry ကြည့်တဲ့အခါမှာမောရှေဆိုရင်အီဂျစ်ပြည်မှာအဂဒိုပြည်မှာနိုင်မြစ်ကိုသွေးဖြစ်စေတယ်နော်ထွက်မြေရချမ်းခန်းကြီးခုံအငယ်14 15 25 14ရနေပြီးရင်ဘေးကပ်ဘေးအမျိုးမျိုးနဲ့အီဂျစ်ပြည်ကိုတန်ခတ်တယ်ထွက်မြေရချမ်းခန်းကြီးခုံကနေတောက်လျှောက်17ထိကျွန်တော်တို့ဒီအချက်တွေတွေ့တဲ့အခါမှာဒီထဲမှာတွေ့ရတဲ့တတိခန္ဓာဘာရဲ့အချက်နဲ့မောရှေရဲ့အချက်နဲ့တူညီနေတာကိုကျွန်တော်တို့တွေ့ရတယ်များစွာဆင်တူတယ်ပေါ့နော်ဘေးရန်ကြီးကာလမှာဖြစ်မဲ့ဘေးအန္တရာယ်ကပ်ဘေးတွေကလည်းပဲအေဂရုမှာဖြစ်တဲ့ကပ်ဘေးတွေနဲ့တော်တော်များများခတ်ဆင်ဖြစ်အေလိယရဲ့ ministry ကြည့်ရအောင်တေးချတဲ့3နှစ်နဲ့6လဆုတောင်းတဲ့အခါမှာမိုးကောင်းကင်ပိတ်တယ်မိုးခေါင်းတယ်ဓမ္မရာဇဝင်တတိယစာဆောင်အခန်းကြီး7ခုမှာတွေ့ရမယ်ဓမ္မတိမှာရှင်ယာကုပ်အခန်းကြီး9ငယ်14 18မှာတွေ့ရပြီးရင်ရန်သူတွေကသူ့ကိုဖမ်းဖို့လာတဲ့အခါမှာကောင်းကင်ကနေမီးကျစေတယ်အေလိယကလည်းဓမ္မရာဇဝင်ဒါတတိယစာဆောင်အခန်းကြီး18ငယ်38မှာတွေ့ရပြီးရင်ရစ်ပူဇော်တဲ့အခါမှာကာမီလတောင်ပေါ်မှာကောင်းကင်ကနေမီးကျစေတာကိုကျွန်တော်တို့တွေ့ရတယ်အဲဒါကြောင့်အေလိယနဲ့မောရှေရဲ့အတိတ် ministry ကိုကြည့်တဲ့အခါမှာဒီအချက်တွေကျွန်တော်တို့တွေ့ရပါတယ်နောက်တစ်ခုဂျူတင် prophet ပြုချက်ရှိလားဆိုရင်နော်အထူးသဖြင့်အေလိယနဲ့ပတ်သက်လို့ရှိပါတယ်မာလခိအခန်းကြီးလေးအငယ်9မှာထာဝရဘုရား၏ကြောက်မဲ့ပွေတော်နေ့ရဲ့ကြီးမတိုင်ခင် prophet အေလိယအရင်စီလို့မယ်ဆိုတဲ့ဂျူးတွေခံယူထားတဲ့အေလိယအရင်လာမယ်ဆိုတဲ့ prophet prophecy ရှိပါတယ်တတိယချက်သူတို့ဟာဂျူတင်အရေးထင်ရှားခြင်းရှိသလားဆိုရှိပါတယ်မာသဲဆက်ခွန်အငယ်1ကနေခွန်မှာသခင်ယေရှုတောင်ပေါ်မှာဆုတောင်းနေတဲ့ချိန်မှာအသွင်သဏ္ဍာန်ပြောင်းလဲခြင်း
transfiguration လို့ခေါ်တဲ့အသွင်သဏ္ဍာန်ပြောင်းလဲခြင်းမှာသခင်ယေရှုရဲ့မောရှိရဲ့တစ်ဖက်မှာအေလိယရဲ့မတ်တရဲ့ပြီးတော့မှလာမယ့်နိုင်ငံတော်အကြောင်းဆွေးနွေးနေတာကျွန်တော်တို့တွေ့ရတယ်သူတို့ဘုံကြီးတဲ့ဖျားရဲ့နိုင်ငံတော်အကြောင်းဘုံအတည်ရည်နဲ့သူတို့ဟာပြည့်ကြတယ်ဒါကဘာကိုကြိုတင်ပြထားလဲဆိုတော့အနာဂတ်မှာဖြစ်မဲ့အရာကိုကြိုတင်အရေးပြထင်ရှားခြင်းကိုကျွန်တော်တို့တွေ့ရတယ်ဆိုတော့နောက်ကဘာချက်ရှိသေးလဲသူတို့နှစ်ယောက်ရဲ့ဘဝအဆုံးသတ်ခြင်းကလှုပ်ဝတ်တာဖြစ်တယ်မောရှိကြည့်မယ်တရားဟောရာကျမ်းခန်းကြီး34အငယ်9-6မောရှိကတကယ်တည်ခဲ့တယ်ဘယ်သူကတကြူလဲဖျားတဲ့ကိုယ်တိုင်တကြူတယ်ဘယ်မှာတကြူလဲဆိုတာမသိရမတွေ့ရဘူးသူ့ရဲ့ပြောရမယ်ဆိုရင်သူ့ရဲ့တကြူတဲ့နေရာဘယ်သူမှမသိရမတွေ့ရဖျားတဲ့ခင်ကဝတ်ထားတယ်တဲ့ဆိုတော့ဓမ္မတိမှာပြန်တွေ့ရတဲ့ခါမှာယူဒခန်းကြီး1အငယ်8မှာမောရှိရဲ့ရုပ်ကလပ်မောရှိရဲ့အလောင်းဟာကောင်းကင်တမန်မင်းမိခေလနဲ့စာတန်လူနေတာကိုကျွန်တော်တို့မြင်ရတယ်မိခေလဟာဘုရားတကယ်အခွင့်တော်နဲ့လာတာဖြစ်တယ်မောရှိရဲ့အလောင်းယူဖို့အဲ့မှာစာတန်ကနှောင့်ယှက်တာတွေ့ရတယ်အဲ့ဒါကြောင့်မောရှိရဲ့ဒီကြံကျွန်းတဲ့ဒီရုပ်ကလပ်ကိုဘုရားတခင်ကဘာအနေနဲ့ပြန်သုံးချင်တာလဲဘာကြောင့်ဒီရုပ်ကလပ်ကိုလူချင်တာလဲဘာကြောင့်ဝတ်ထားတာလဲဆိုတာအမတာမနဲ့နဲတဲ့အရာဖြစ်တယ်အဲ့ဒါကြောင့်ဒီအချိန်မှာပြန်လာဖို့ရန်ဘုရားတခင်အကြံစီရှိနိုင်တယ်ပေါ့နော်တစ်ချက်ကဲအေလိယဆိုရင်လေဓမ္မရာဇဝင်စတုဒ္ဒစာဆောင်အခန်းကြီး1အငယ်7မှာအရှင်လက်လက်မီးရထားနဲ့ကောင်းကင်တို့ခြေဆောင်ခြင်းခံရတာဖြစ်တယ်သူတို့ရဲ့အဆုံးသတ်ခြင်းကမြောက်စလုံးကထူခြားပါတယ်နော်တချို့မောရှိယတခါတည်တယ်လေနှခါဘာဖြစ်လို့တည်ရမှာလဲလို့ပြောကြပါတယ်နှခါတည်လို့ရမလားပေါ့နော်မှန်ပါတယ်မောရှိပဲမို့ပေါ့ကျမ်းစာထဲမှာလာဇရုလည်းယေရှုကပြန်ရှင်စေတယ်မဲ့ပြန်သေးပါတယ်ယာဣရုရဲ့သမီးလည်းပြန်သေးပါတယ်နှခါတည်တဲ့လူတွေကျမ်းစာထဲမှာအများကြီးရှိပါတယ်နောက်ဆုံးတစ်ချက်ကတော့ law and prophet ဂျူးလူမျိုးတွေအဓိကကျမ်းစာက law ပြည့်ညက်နောက်ပြည့်ညက်ကျမ်းနဲ့ prophet ကျမ်းဖြစ်ပါတယ်မောရှိယာပြည့်ညက်ကိုကိုစားပြုတယ်အေလိယဟာဒီ prophet များကိုကိုစားပြုတာဖြစ်တယ်ဘာကြောင့်လဲသူတို့တာဝန်ကပါလေဂျူးလူမျိုးများနောင်တရဖို့ဝိညာဉ်မျက်စိပွတ်ဖို့မေရှိယကိုလက်ခံနိုင်ဖို့ပြည့်ညက်တော်နဲ့အနာဂတ်ကျမ်းတွေဟာဂျူးလူမျိုးတွေအတွက်တော့ယေရှုကိုမိမောင်းထိုးပြတာဖြစ်တယ်တသက်ခံတာဖြစ်တယ်အဲဒါကြောင့် Lord and Prophet မောရှိနဲ့အေလိယဟာဂျူးလူမျိုးများဝိညာဉ်မျက်စိပွင့်မှုမေရှိယကိုလက်ခံမှုမိမောင်းထိုးပြခြင်းဖြစ်တယ်လို့တော်တော်များများကဒီအချက်ကိုခံယူထားတာဖြစ်ပါတယ်လို့ပေါ့နော်ဟုတ်ပြီshorty over နဲ့သူတို့ကတိုးတက်တဲ့ဒီခေတ်ကာလကြီးထဲမှာအမတမခက်နောက်ကြတဲ့ဓမ္မဟောင်းပုံစံနဲ့ပေါ်လာမှာဖြစ်တော့ကြောင်းလောကီသားတွေကသူတို့ကိုတအားလောင်ပြောင်မှာဖြစ်တယ်လောင်ပြောင်မှာဖြစ်တယ်တို့တော့လေတစ်ဖက်မှာဆိုရင်လောကီသားတွေကသူတို့ကိုတအားမုန်းမှာဖြစ်တယ်ဘာကြောင့်မုန်းမလဲသူတို့ခံရတဲ့တစ်ခုပြီးတော့ခံရတဲ့ဘေးဒဏ်တွေဟာဒီကပ်ဘေးတွေဟာဒီနှစ်ယောက်ကြောင့်ဖြစ်တယ်ဆိုပြီးတော့မှဖျားကြောင့်ဖြစ်တယ်လို့ဖျားသခင်တရားစီရင်တယ်လို့မခံယူပဲတဲ့ဒီလူနှစ်ယောက်ကြောင့်ဖြစ်တယ်ဆိုပြီးတော့မှသူတို့ကိုအပြစ်ပုံချတော့ကြောင့်သူတို့ကိုတအားမုန်းမှာဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်သူတို့ကိုကြတော့ဖျားသခင်ကတဘာဝလုံးကွဲကားတယ်ဘယ်သူမှသူတို့ကိုဒုက္ခပေးလို့မရဘူးတတ်ချင်တဲ့လူကသူတို့ရဲ့ခတွင်းထဲကနေထွက်တဲ့မီးနဲ့အသက်ခံရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်သူတို့ဒီတက်တီခံပြီးတော့အခါအနည်းဆုံးသောတွင်တဲ့ကတက်တော့တားရဲသည်သူတို့ကိုစစ်တိုက်၍အောင်လိမ့်မည်တဲ့စစ်တိုက်၍အောင်လိမ့်မည်အသက်ကိုတပ်ပြီးမှထိုသခင်သည်လေဝါကားတိုင်မှာအသေးခံတော်သူတို့သခင်သည်လေဝါကားတိုင်မှာအသေးခံတော်မူသောအယက်တီဟုသောတောတုံဟူ၍၎င်းအေဂတုဟူ၍၎င်းအတွင်းနဲ့အားဖြင့်ခေါ်ဝေါ်သောမြို့ကြီး၏လမ်း၌
along con đâu đi nề trả lời mi a ti ba ta saka của cho đó lu amyo người đâu đi tông giết khuê ba lâu along con đâu của nhìn ya yết ta chú chính của miệt ta trả lời mi đó miệt chỉ bỏ mà nề đó tụ đâu đi thu along con đâu của nhìn đó cảวันยาวอยู่ပြောမွေချင်းကိုယူကြလိမ့်မည်တယောက်ကိုတယောက်လက်ဆောင်ပေးလိုက်ကြလိမ့်မည်အကြောင်းမူကားအထက်ကသူ prophet တပါးတို့ဒီမြေကြီးပေါ်မှာနေတော့သူတို့ကိုပြင်းစွာနှောင့်ရှက်ညင်ဆဲကြသည်ဟုငါအားပြောဆိုလေ၏နော်ဟုတ်ပြီတလောကလုံးကဒီ prophet နှစ်ပါးကိုအမတမစိတ်ဝင်စားတာဖြစ်တယ်ဆိုတော့သူတို့ကလောင်ပြောင်းတယ်မုံတီးတယ်ဒီအချက်တွေကလည်း antichrist ဖြစ်အားဖြစ်စေတာဖြစ်တယ် antichrist ကအဲ့ဒီအချိန်မှာတလောကလုံးကိုလွှမ်းမိုးရန်ဒါ one system ဒါတကဘာစနစ်ပေါ့နော်တယူဝစနစ်လို့ပြောရမလားဒါဘဟုစနစ်အထူးသဖြင့်ဘာသာတရားအားလုံးကိုပေါင်းစပ်တယ်ပေါ့နော်စနစ်သူကစတင်မှာဖြစ်တယ်သူ့အတွက်ဒီ prophet နှစ်ပါးဟာအနောင်ရှစ်ဖြစ်တယ်ဒီ prophet နှစ်ပါးဟာတမန်တရားကိုဟောသောကြောင့် antichrist အတွက်အနောင်ရှစ်ဖြစ်တယ်လောကလူသားတွေအတွက်တကယ်တရားစီရင်ခြင်းဖြစ်တယ် antichrist ကသူတို့ကိုဒါစစ်တိုက်မယ်တဲ့စစ်တိုက်တဲ့အခါမှာဘုရားသခင်ရဲ့အခွင့်အားဖြင့် antichrist ကသူတို့ကိုအနိုင်ယူတယ်ဟိုတတ်မှာဖြစ်တယ်တတ်တဲ့အခါမှာတဲ့သူတို့ကိုဂျေရုဆလင်ရဲ့မြို့လမ်းမပေါ်မှာသူတို့အလောင်းတွေတကြူခွင့်မပေးဘဲနဲ့အလောင်းတွေဒါအဲ့မှာပဲလဲထားမယ်ဆိုတာကျွန်တော်တို့ဒါသိရပါတယ်အဲ့ဒီနေရာမှာဂျေရုဆလင်မြို့ကိုဘာနဲ့ခိုင်းနိုင်ထားလဲဆိုတော့တောတုံမြို့နဲ့အေဂတုဝ၍အတွင်းအနှစ်အားဖြင့်ခေါ်သောမြို့ကြီးလမ်းနဲ့အလောင်းကောင်တို့ဒီနေကြလိမ့်မယ်အဲ့ဒီအလောင်းတွေလဲထားမယ်တောတုံလို့လည်းခေါ်တယ်တဲ့အေဂတုလို့လည်းခေါ်တဲ့မြို့ကြီးမှာဒါဘာမြို့လဲဂျေရုဆလင်မြို့ပဲဖြစ်ပါတယ်ဂျေရုဆလင်ကိုတောတုံလို့ခေါ်တယ်ဘာကြောင့်လဲတောတုံကမတရားသောမိထုံလင်သူဆက်ဆံခြင်းစသဖြင့်ဒါတမချင်းခိုင်းတဲ့ကဘာဦးကျန်စစ်ကိုအေဂတုကြတော့ကျွန်တော်တို့ဘယ်လိုပုံစံနဲ့တတ်မှတ်လဲရုပ်တုကိုကိုွယ်ခြင်းညင်းဆဲခြင်းနော်မတရားစီခိုင်းခြင်းပြီးရင်မတရားသောမိထုံလည်းရှိတာဖြစ်တယ်ဒီစကြည်လာခန်းခြင်း23အငယ်3 4 89တွေမှာအဲ့ဒါကြောင့်ဂျေရုဆလင်မြို့ကအဲ့ဒီအချိန်မှာဘာဖြစ်မလဲတောတုံနဲ့အေဂတုကဲတော့ဖြစ်တယ်မတရားမှုတွေများမယ်ညင်းဆဲမှုတွေနောင်ပုံဖြစ်မှုတွေများမယ်မတရားသောမိထုံပြုခြင်းတွေများမယ်အဲ့ဒီအချိန်မှာပေါ့နော်အဲ့ဒီမြို့ရဲ့လမ်းမပေါ်မှာဒီတက်တိခါနှစ်ပါးရဲ့အလောင်းနော်မတကြူပဲနဲ့ဒီတိုင်းပဲထားမယ်တဲ့အဲ့ဒါကိုအလောကလုံးကမြင်မယ်တဲ့ဗျာလုံခဲ့တဲ့နှစ်ပေါင်း2000ခန့်ကဘယ်လောက်အော်စရာကောင်းလဲအဲ့ဒီခက်ကဓာတ်ပုံတော့မပေါ်သေးဘူးစပိတ်တော့မပေါ်သေးဘူးကက်ဆက်တော့မပေါ်သေးဘူးရေဒီယိုတော့မပေါ်သေးဘူးတက်တိခါနှစ်ပါးရဲ့အလောင်းကောင်ကိုလမ်းမပေါ်မှာလဲနေတာကိုတကဘာလုံးကမြင်ပြီးတော့မှပွဲတွေကျင်းပမယ်လက်ဆောင်တွေအချင်းချင်းပေးကြမယ်တဲ့သူတို့ပါတီပွဲတွေလုပ်ကြမယ်တအားဝမ်းသာမယ်သူတို့ကငါတို့ကိုဒုက္ခပေးတဲ့ကောင်တလောကလုံးကိုဒုက္ခပေးတဲ့ကောင်တေးပြီဆိုပြီးတော့မှပြီးရင်သူတို့က antichrist ကိုလည်းသူတို့ကအဲ့မှာနော်သူကဲ့သို့သူလည်းသူမရှိဘူးဆိုပြီးတော့မှဒါအာကိုချီးမွမ်းကြမှာဖြစ်တယ်အခုစဉ်းစားကြည့်ပါရှင်ယောဟန်ခက်မှာစပိန်တော်မပေါ်သေးပါဘူးဒါပေမဲ့အဲ့ဒီခက်မှာသူဘာယူပါယုံမြင်လဲတက်တိခါနှစ်ပါးဂျေရုဆလင်မြို့လေကောင်မှာအသက်ခံရသူတို့ရဲ့အလောင်းကိုတကဘာလုံးမှာမြင်ရမယ်မကြောက်ဘူးဓာတ်ပုံမကြောက်ဘူး TV မကြောက်ဘူးဂျူရု
salon ni pola macabu ku internet macabu lurai ye let the ma handphone ne ကျွန်တော်တို့သတင်းကြည့်နေရတာ TV မကဘူး Facebook live ကျွန်တော်ထင်တယ်အဲ့ဒီခက်ကြရင်ကျွန်တော်တို့လမ်းမှာရှိတဲ့ကြော်ညာဆိုင်းဘုတ်တွေအားလုံးက media TV internet ဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်ကျွန်တော်တို့ရဲ့နိုင်ငံတွေเนาะကျွန်တော်တို့အိမ်မှာရှိတဲ့နိုင်ငံတွေအလိုလိုနဲ့ကျွန်တော်တို့ကြည့်တဲ့မာနီယာ TV ဖန်ကားဖြစ်မှာဖြစ်တယ်။ဘာကြောင့်လဲတလောကလုံးကတစ်ချိန်တည်းမှာမြင်ရအားလုံးကဝမ်းမြောက်ဝမ်းသာဖြစ်ကြမှာ။နော်ငါတို့အောင်မီဟိတ်ဆိုကြတော့မှအဲ့ဒီတက်တီခန္ဓာဘာကဘယ်သူနဲ့တူမလဲတဲ့သူတို့သခင်ဒီနေရာမှာသူတို့သခင်ဒီလေဝါကတိုင်မှာအတိခန္ဓာမူသောအယက်တီဟူသောအဲ့ဒီမြို့ကသူတို့သခင်လေဝါကတိုင်မှာအသက်ခံရတဲ့မြို့ဖြစ်တယ်ဂျေရုဆလင်မြို့ဖြစ်တယ်တောတော်မြို့လို့လည်းခေါ်တယ်အေဂတုလို့လည်းခေါ်တယ်သခင်ယေရှုကဲ့သို့သူတို့သခင်ကဲ့သို့နော်ဆိုတော့ဘယ်လိုတူတယ်လဲဒီတက်တိခန္ဓာဘာကသခင်ယေရှုက3နှစ်ကျော်အမှုတော်ဆောင်တယ်တက်တိခန္ဓာဘာကလည်း3နှစ်ခွဲအမှုတော်ဆောင်တယ်သခင်ယေရှုကတကိုးပြတဲ့နာငယ်နဲ့ဆုနေထုတ်တယ်ဒီတက်တိခန္ဓာဘာလည်းဘီဒံလူတွေကိုဘီဒံခတ်တဲ့တရားစီရင်တယ်တကူနမိတ်လက္ခဏာပြတယ်သခင်ယေရှုကဂျေရုဆလင်မြို့ပြင်လေဝါကတိုင်နော်ကာရနီလို့ခေါ်တဲ့ဦးကောင်းခွန်အရက်မြို့ပြင်လေဝါကားတိုင်းမှာတတ်ခံရတယ်ဒီတက်တိခန္ဓာကလည်းမြို့ရဲ့လမ်းမကြီးပေါ်မှာတတ်ခံရတယ်သခင်ယေရှုတတ်ခံရတဲ့အချိန်မှာလူအုပ်ကြီးကကြွေးကြော်ပြမအောင်ပါပေးကြဒီတက်တိခန္ဓာဘာတတ်ခံရတဲ့အခါမှာတကဘာလုံးကပွဲတွေကျင်းပလက်ဆောင်တွေပေး3ရက်သခင်ယေရှုတကြိုချင်းခံရတယ်တက်တိခန္ဓာဘာက3ရက်ခွဲအလောင်းနေလမ်းပေါ်မှာထားနောက်ဆုံးချင်းခံရတယ်3ရက်မြောက်မှာသခင်ယေရှုထမြောက်တကယ်လို့3ရက်ခွဲမှာဒီတက်တိခန္ဓာဘာကထမြောက်မှာဖြစ်တယ်သခင်ယေရှုဂျေရုဆလင်မြို့ကနေကောင်းကင်တက်တယ်လို့ဒီတက်တိခန္ဓာဘာလည်းသူတို့သခင်ကဲလို့ယေရုရှလင်မြို့ကနေကောင်းကင်တက်ဖို့ဖြစ်ပါတယ်ဟုတ်ပြီခုနကဖတ်သွားတဲ့အဆက်လေးကျွန်တော်ဖတ်ဖို့ရှိပါတယ်အငယ်7မှာထို့နောက်3ရက်ခွဲလွန်ပြီးလျင်ဘုရားသခင်အထံတော်ကအသက်ဝိညာဉ်တွေသူတို့၌ဝင်သဖြင့်သူတို့ဒီမတ်တထ၍မြင်သမျှသောသူတို့ဒီအလွန်ကြောက်ရွံ့ကြ၏3ရက်ခွဲလွန်တဲ့အခါမှာဘုရားသခင်အခွင့်တော်အားဖြင့်ဝိညာဉ်အသက်အားဖြင့်သူတို့ကလူလိုထပြီးတော့မှဆိုတော့ပြန်လဲရှင်တန်တာကိုမြင်တဲ့အခါမှာနော်လူတွေကတအားကြောက်ရွံ့ကြမှာဖြစ်တယ်တဲ့အငယ်7မှာဤရက်တို့တက်ကြလောဟုမိမိတို့အားပြောဆိုသည်ကိုသူတို့သည်ကြားလျင်မိုးတိမ်ဖြင့်ကောင်းကင်သို့တက်၍ရန်သူတို့သည်မြင်ကြ၏တဲ့ရန်သူတို့သည်မြင်ကြ၏ဆက်ဖတ်မယ်အငယ်73မှာထိုအချိန်နာရီ၌ကြီးစွာသောမြေလုံချင်းဖြစ်၍မြို့ရိုးဆယ်စုတစုပြူလေ၏ထိုမြေလုံချင်း၌လူ9000တေကြ၏ကျွန်းသောသူတို့သည်ကြောက်ရွံ့၍ကောင်းကင်ဘုံ၏အရှင်ဘုရားသခင်ကိုချီးမွမ်းကြ၏တဲ့ဆိုတော့ပထမဗေဒံကြီးကာလ3နှစ်ခွဲအတွင်းဆိုတော့ကမ္ဘာလူဦးရေကတဝက်တည်သွားပါပြီဆိုတော့အဲ့ဒီတည်သွားတဲ့လူတွေဟာဒီတက်တိခံနဘာကြောင့်လို့တတ်မှတ်ကြတော့ကြောင့်မုန်းတီးကြတာဖြစ်ပါတယ်ဆိုတော့ဒီတက်တိခံနဘာက3ရက်ခွဲပြီးမှပြန်ထတယ်ထပြီးရင်ကောင်းကင်ကအတန်ထွက်လာတယ်အထက်ရက်တော့တက်လို့အထက်တော့တက်ပါဆိုတော့ကြီးတော့အတန်ဓမ္မတိမှာဆိုရင်သခင်ယေရှုလာဇရုထွက်ခဲ့ဆိုတဲ့အတန်ပေါ့နော်ဗျာဒိတ်ချခန်းကြီးလက်ငယ်1မှာရှင်ယောဟန်အတင်းတော်ခုနဘာပြီးသွားတဲ့ခါမှာယောပါယုံအထက်တော့တက်ပါဆိုပြီးကောင်းကင်ကိုဒါခေါ်တဲ့အတန်ကဲ့သို့ပဲသူတက်တိခန္ဓာဘာလဲပဲအထက်တော့တက်ပါဆိုပြီးတော့မှခြေဆောင်ခြင်းမိုးတိမ်နဲ့ခြေဆောင်ခြင်းသူတို့လည်းဒါခံရတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်သူတို့တက်ပြီးတာနဲ့တပြိုင်နက်ကြီးစွာတော့ငလင်လို့တယ်ဂျေရုဆလင်မြို့ရိုးဆယ်စုတစုနော်ပြိုပြစ်တယ်ပြစ်စီးတယ်လူ9000တေးတယ်တဲ့
every day သွားတဲ့9000နေရာအထူးသဖြင့်တက်တိခန္ဓဘာအသက်ခံရတဲ့ချိန်မှာအသက်ခံရတဲ့ကိစ္စမှာတိုက်ရိုက်ပတ်သက်မှုပါဝင်တဲ့သူတွေဖြစ်နိုင်တယ်လို့ဒါကျွန်တော်တို့ယူဆရပါတယ်ဆိုတော့ဟုတ်ပြီနောက်ဆုံးကတော့ဒုတိယအမင်္ဂလာလွန်ပြီးတတိယအမင်္ဂလာဒီအလျံမြန်လာလိမ့်မယ်ဒုတိယအမင်္ဂလာကောင်းကင်တမန်ကရှုလင်းယုံကောင်းကင်တမန်ကအမင်္ဂလာအမင်္ဂလာအမင်္ဂလာသုံးခါဟစ်ကြော်ပါတယ်ဆိုတော့ပထမအမင်္ဂလာကတော့ပြင်စမမြောက်တပူးမုတ်တဲ့ခါမှာဒုတိယအမင်္ဂလာတော့စက္ကမမြောက်တပူးမုတ်တဲ့ခါမှာနော်တောက်လျှောက်ဖြစ်ပါတယ်တတိယအမင်္ဂလာကတော့နောက်ဆုံးတတ္တမတပူးမုတ်တဲ့ခါမှာနောက်ဆုံးအမင်္ဂလာကစတင်မှာဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်တို့ဒီပြတဲ့ကျမ်းခန်းကြီး7မှာကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီကျွန်တော်တို့ဒီကြတဲ့ကျမ်းခန်းကြီး7လေးလာတဲ့အခါမှာကျွန်တော်တို့ဒါခွန်အားရစရာတွေကျွန်တော်တို့တိဆောက်စရာတွေအများကြီးရှိပါတယ်ဘုရားသခင်ဟာတစ္ဆာရှိသောသူတွေကိုအမြဲတမ်းကယ်တင်လေးရှိတယ်သူတို့ကိုဖယ်ထုတ်လေးရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်တမိုင်းကိုပြန်ကြည့်မယ်ဆိုရင်သခင်ယေရှုရဲ့ prophet ပြုချက်ဒုတိယဗိမာန်အဲဒီ90မှာပြည့်စည်မယ်ဆိုတဲ့ prophet ပြုချက်အမှန်တကယ်ပဲပြည့်စုံလာတယ်ယောမစစ်တပ်ကအဲဒီ90မှာဂျေရုဆလင်မြို့ကိုတိမ်းပိုက်ပါတယ်ဒါပေမဲ့တမိုင်းဆရာတွေရဲ့ပြောကြားချက်အရအဲဒီ66မှာဂျေရုဆလင်မှာရှိတဲ့တပည့်တော်တွေယုံကြည်သူတွေခရိယန်တွေဟာဂျေရုဆလင်မြို့ကနေထွက်ခွာသွားကြပြီတဲ့အဲ့ဒါကြောင့်ဒီဂျေရုဆလင်မြို့ကြီးပျက်စီးခြင်းထဲမှာသူတို့မပါဘူးဆိုတာကျွန်တော်တို့တမိုင်းအထောက်ထားရသိရပါတယ်။သခင်ယေရှုရဲ့စကားကြောင့်သူတို့ဂျူဒင်ထွက်ခွာနိုင်တာလားဒါမှမဟုတ်ယုံကြည်သူတွေထဲမှာတဲတော်ထဲမှာဖျားဖွင့်ပြချက်ဒီ prophet ပြုချက်ဒီနူးစော်မှုတွေရလို့နော်ထွက်သွားကြတာလားကျွန်တော်တို့မသိရဘူးဒါပေမဲ့သူတို့ကအချိန်မီဖျားခင်ဖယ်ထုတ်ခဲ့ပါတယ်ဒါတော့တမိုင်းမှာတကယ်ရှိခဲ့တဲ့အရာဖြစ်ပါတယ်အခုလည်းပဲဗေဒန်ကြီးကဘယ်တော့ပဲပြင်းထန်မစီဖျားခင်ကသူ့လူတွေကိုဒီမှာဖယ်ထုတ်ပဲရတင်မယ်ဆိုတာကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကတော့ဘယ်လောက်ပဲခက်ကစူးစူးဘယ်လောက်ပဲကြံတမ်းမစီဘုရားသခင်ဒီကယ်တင်ခြင်းအတွက်အမြဲတမ်းတကားဖွင့်ပေးတယ်တက်တိခန္ဓဘာစီလို့ခြင်းအပြင်ဗေဒန်ကြီးကာလထဲမှာပဲလူတွေနောင်တရဖို့အခွင့်အရေးပေးတယ်ကျိုးလိုမျိုးတက်သိန်း4,400အပြင်လူတွေနောင်တရဖို့တကားဖွင့်ပေးတယ်ရွေးချယ်စရာလမ်းအမြဲတမ်းဖွင့်ပေးတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်တနည်းအားဖြင့်ဗေဒန်ကြီးကာလမှာအကြီးမားဆုံးလူထမှုဖြစ်မှာဖြစ်တယ်။တိုင်းတစ်ပါးတွေတော့များစွာက3,400,400ကျိုးလူမျိုးတွေတက်တေခံခြင်းအားဖြင့်ခရစ်တော်ကိုလက်ခံမှာဖြစ်တယ်။များစွာကအသက်ခံရမှာဖြစ်တယ်။သို့တော်ညာလည်းပဲယေရှုမပါပဲအသက်ရှင်ခြင်းတဲ့ယေရှုယုံကြည်တဲ့အသေးခံခြင်းအပူပြီးမွန်မြတ်သောကြောင့်ဖြစ်ပါတယ်။စဉ်းစားကြည့်ပါပင်တီကုတ်တဲ့နေ့မှာ120သောဂျူးလူမျိုးတွေတက်တည်ခံခြင်းအပြင်ကဘာကြီးပြောင်းလဲတဲ့ကဘာပေါ်မှာခရိယန်တွေလောက်များတယ်ဆို3,400,400ဂျူးလူမျိုးတွေရဲ့တက်တည်ခံခြင်းအပြင်များစွာတော့ပြောင်းလဲခြင်းဖြစ်မှာဖြစ်တယ်120အောင်မှအဲ့လောက်ကဘာကြီးကိုပြောင်းလဲနိုင်တယ်ဆို3,400,400သောဂျူးလူမျိုးတွေတက်တည်ခံခြင်းအပြင်ဗေဒန်ကြီးကာလမှာကြီးမားသောနုထမှုတွေရှုံမှာဖြစ်တယ်ဆိုတော့ဘုရားသခင်ကအမြဲတမ်းမျှော်လင့်ချက်ပေးတော်ပြဖြစ်တယ်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်တို့ကအထူးကျေးဇူးတော်ခံစားတော်သူများဖြစ်ပါတယ်ဒီနေ့ဗေဒန်ကြီးကာလမတိုင်ခင်ရုပ်ထုကိုးကွယ်
ရင်တက်ချမ်းသာမယ်မကိုးကွယ်ရင်တတ်ခံရမယ်ဆိုတော့ရွေးချယ်မှုမတိုင်ခင်ဂျေဇုတော်ကာလမှာခရစ်တော်ရဲ့တည်င်းစကားကိုအပြည့်အဝခံယူနိုင်ပြီးကျွန်တော်တို့ကိုလွတ်လပ်စွာကိုးကွယ်တယ်လွတ်လပ်စွာတက်တည်ခံနိုင်တာကဂျေဇုတော်တက်ဖြစ်ပါတယ်အဲဒါကြောင့်ဒီဗျာလေးဂျန်လေးလာခြင်းအပြင်ဗျာဒခင်ဒီကောင်းချီးပေးပါစေ